၂၀19ခုနှစ်ကဂလာပါဂိုစ်ကျွန်းစုတွေကဖာနန်ဒီနာကျွန်းပေါ်မှာတွေ့ရှိခဲ့တဲ့ဘင်လေလေးမတကောင်ဟာလွန်ခဲ့တဲ့100တရားကလေးကမျိုးတုံးသွားပြီလို့ယူဆခဲ့တဲ့မျိုးစိတ်ဝင်လေးတကောင်ဖြစ်ကြောင်းဗီဇစမ်းသပ်ချက်များအယာအတည်ပြုနိုင်ခဲ့တယ်လို့မေလ26ရက်ဗော်ဒူနေက इक्वेडॉ आर နာပိုင်းတွေကဆိုပါတယ် American National Yield Tech တို့ကမျိုးဗီဇပညာရှင်တွေဟာဒီလေးမကြီးရဲ့ DNA နဲ့196ခုနှစ်တုန်းက မျိုးစိတ်တူလက်ထီးကြောင်ကနေထုတ်ယူထားတဲ့ DNA နဲ့တိုက်ဆိုင်စစ်ဆေးကြရာကနေအခုလိုကောက်ချက်ချနိုင်ကြတာဖြစ်ပါတယ်။ Charles Darwin is fantastic လို့ခေါ်တဲ့ဒီလက်မျိုးစိတ်ကလွန်ခဲ့တဲ့နှစ်ပေါင်းတရာကျော်ကလေးကမျိုးတုံးသွားပြီလို့ယူဆကြတာပါ။အခုတော့ Galapagos ကျွန်းစုပေါ်မှာသူတို့ရှင်သန်နေထိုင်ကြောင်းကျွန်တော်တို့ပြန်လည်အတည်ပြုနိုင်ခဲ့ပါပြီလို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီး Gustavo Mari ကဆိုပါတယ်။ အခုတွေ့ရှိချက်ကဒီမျိုးစိတ်တွေကိုပြန်လည်ပြုထောင်မဲ့ကျွန်တော်တို့ရဲ့မျှော်လင့်ချက်ကိုပြန်လည်အသက်သွင်းလိုက်တာဖြစ်လို့အထူးချံလေးကြီးလောင်ဆမ်ဂျော့ချ်လို့အဖြစ်မျိုးမကြုံရအောင်ရှောင်ကြဉ်နိုင်မဲ့အဖြစ်ပါပဲလောဂလာပါဂိုအမျိုးသားဥယျာဉ်ရဲ့ညွှန်ကြားရေးမှူးဒန်နီရူဒါကဆိုပါတယ်လေကြီးလောင်ဆမ်ဂျော့ဟာ Chelonides abindoini မျိုးစိတ်ဝင်ဖြစ်ပါတယ်သူကိုလှောင်ချိုင်ထဲထည့်ထား ဤຫນ່ວຍမျိုးစိတ်ဝင်လိမ့်မာတွင် ਨੇ ိတ်လိုက်ဇေယားမှာလုံးစမ်ဂျော့ကညင်းပေခဲ့ပါတယ်။ဒါကြောင့်မျိုးဆက်ချမ်းမထားနိုင်ခဲ့တွင်2012ခုနှစ်မှာတေဆုံးသွားခဲ့ပါတယ်။ဒီညတာသူတည်သနာပြုတ်ပြတဲ့နောက်ဒီလိုက်က ච ယ်လိုနိုင်တစ်ဖန်တက်စတစ်မျိုးစိတ်ဝင်ဖြစ်တယ်လို့အတီးပြုတ်နိုင်ခဲ့ပါတယ်။ဒီမျိုးစိတ်ကို196ခုနှစ်ခေတ်ကမျိုးတုံးစီရင်သွင်းခဲ့တာပါ။အခုလိုအတီးပြုတ်လိုက်နိုင်တဲ့အတွက် Galapagos ကျွန်းစုပေါ်ကလေကောင်ကြီးထင်းထင်းကြီးနဲ့ပြန်လဲထူထောင်ကြီးအဲ့တွက်မျောလင့်ကျက်တွေပို့တိုးလာပါတယ်လို့ Galapagos အမျိုးသားဥယျာဉ်ရဲ့ညွှန်ကြားရေးမှူး Danny Ruders ကဆိုပါတယ်